မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့တဘဝလွန်လိုဝက်စမ်းကျေဆက်ကအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ထူးဆန်းတဲ့တောမက်ကိုကယ်လီဖိုးနီးယားနိုင်ငံရဲ့မြို့ကျေးလေးတစ်မြို့မှာမွေးဖွားခဲ့ပါတယ်။သူ့ရဲ့အမေကစိတ်တဆဖြစ်နေသူတယောက်ဖြစ်ပြီးတော့လူတွေဟာသူမမှာစိတ်ယောဂရှိနေတယ်လို့ယုံကြည်နေတဲ့အတွက်စိတ်ကျန်းမာရေးဆေးရုံကိုပို့ခဲ့ကြရပါတယ်။တောမက်ကလည်းသူ့အမေလိုစွမ်းအားတွေရှိပါတယ်။သူ့ကိုသူကာကွယ်ဖို့အတွက်သူ့ရဲ့စွမ်းရည်တွေကိုတခြားသူ့ရဲ့မမြင်အောင်ဖုံးထားခဲ့ပါတယ်။အချိန်ဝေးကြာလာတဲ့နဲ့အမျှသူ့ရဲ့စိတ်တဆစွမ်းအားတွေကပိုပြီးတော့ပြင်းထန်လာခဲ့ပါတယ်။ဒေါ်မက်ကသူလုံနိုင်တာတွေအတွက်မကြောက်ပါဘူး။သူဟာသူ့ရဲ့စွမ်းအားတွေကိုကောင်းရှင်းမင်္ဂလာတစ်ခုလို့ထင်ပြီးတော့တက်ဆိုးရှိနေတဲ့ဝိညာဉ်တွေကိုကူညီဖို့ဒီစွမ်းအားတွေကိုမကြသုံးလေ့ရှိပါတယ်။တနေ့မှာတော့သူဟာအသက်ခံလိုက်ရတဲ့ကောင်မလေးတစ်ယောက်ရဲ့ဝိညာဉ်နဲ့ဆုံပစ်ခဲ့ပြီးသူမကသူ့ကိုလမ်းဘေးမှာရက်ထားတဲ့ကားစီတွားခိုင်းခဲ့ပါတယ်။ကားသမားကလူသက်သမားဖြစ်နေခဲ့ပါတယ်။တောမက်ကလည်းသူ့ရဲ့ကားတော့ကိုယူလိုက်ပြီးတော့တနာစရာကောင်မလေးအတွက်သူ့ကိုရိုက်နှက်ခဲ့ပါတယ်။လူအများစုရဲ့အမြင်မှာဆိုရင်တော့တောမက်ဟာပြဿနာရှာရတာကြိုက်တဲ့ထူးဆန်းတဲ့ကောင်လေးဖြစ်နေတတ်ပါတယ်။ဒါပေမဲ့အပြစ်မရှိတဲ့တရေတွေအတွက်တော့သူဟာအလွန်ကျင်နာတတ်ပါတယ်။တောမက်ဟာရဲတွေမဖမ်းခင်လူသက်သမားတွေကိုအမြဲဖမ်းမိလေရှိပါတယ်။တောမက်ကိုကောင်းကောင်းသိနေတဲ့စုံထောက်တယောက်ကသူ့ရဲ့အကူအညီအတွက်ကျေးဇူးတင်ခဲ့ပါတယ်။ဒါကြောင့်သူဟာတောမက်ရဲ့စွမ်းအားတွေကိုဖုံးထားဖို့နဲ့ကူညီတဲ့အနေနဲ့ဖြောင်းချက်အမားတစ်ခုကိုအမြဲပေးတတ်ပါတယ်။တညမှာဆိုရင်တော့တောမက်ကအိမ်မက်ဆိုးတွေမဲ့နေခဲ့ပါတယ်။အိမ်မက်ထဲမှာဆိုရင်တော့ဘိုးလင်းရှက်အင်ကြီးကိုဝတ်ထားပြီးမျက်နှာမရှိတဲ့လူများစွာကသူ့ကိုဝိုင်းနေကြပါတယ်။ရုတ်တရက်တနတ်နဲ့လူတစ်ယောက်ပေါ်လာပြီးတော့သူတို့အားလုံးကိုတနတ်နဲ့ပြစ်လိုက်ပါတယ်။မျက်နှာမရှိတဲ့လူတွေဟာအကူအညီအော်တောင်းနေကြပါတယ်။သူတို့ထဲကတစ်ယောက်ကတော့တောမက်ကိုအိမ်ခေါ်လာပေးပါတယ်။နေ့တနေ့မှာတောမက်အိယာနိုးလာပြီးဒါဟာသူဘယ်လိုမျိုးတရားမလဲဆိုတာကိုတတိပေးနေတာပဲဆိုတာသိလိုက်ရပါတယ်။တရေဝေကစကားမပြောနိုင်တာကြောင့်တောမက်ကအသေးစိတ်အများကြီးမသိလိုက်ပါဘူး။မိဘတွေမရှိဘဲနဲ့ကြီးပြင်းလာရတာကြောင့်သူ့ဘဝကရိုးရှင်းလာပါတယ်။သူကအသင့်စားတောက်ဆိုင်မှာစပိုးမှုအဖြစ်အလုပ်လုပ်ပါတယ်။စားတောက်ဆိုင်ပိုင်ရှင်ကသူ့ရဲ့ထူးကဲကောင်းမွန်တဲ့အချက်အပြုတ်စွမ်းရည်ကြောင့်သူ့ကိုတဘောကြပါတယ်။သူကသူနဲ့အတူကြီးပြင်းလာတဲ့ကောင်မလေးတစ်ယောက်နဲ့တွဲနေပါတယ်။တောမက်ဟာလူတာဝိညာဉ်တွေကိုမြင်နိုင်ရုံတမကလူတွေကိုအစုလိုက်အပြုံလိုက်တတ်စားတတ်တဲ့ဘိုးတော်လို့ခေါ်တဲ့မကောင်းစွာတွေကိုလည်းမြင်ရပါတယ်။သူတို့တွေတနေရာမှာစုနေပြီဆိုရင်တော့အဲ့ဒီနေရာမှာဒုက္ခတခုခုကြုံရတော့မယ်လို့ဆိုလိုတာပဲဖြစ်ပါတယ်။အရင်ကတောမက်မှာတငယ်ချင်းတယောက်ရှိခဲ့ပြီးသူကလည်းစိတ်တစားတယောက်ပဲဖြစ်ပါတယ်။သူ့တငယ်ချင်းကသူတို့ကိုမြင်နိုင်တယ်ဆိုတာကိုဘိုးတော်တွေသိသွားပါတယ်။အဲ့ဒီနောက်သူတို့ကကားသမားတယောက်ကိုဝင်ပူးသွားပြီးသူ့ကိုကားနဲ့တိုက်တန်းလိုက်ပါတယ်။စားတောက်ဆိုင်ထဲမှာဘိုးတော်တချို့တွာလာနေတာကိုတောမက်မြင်တဲ့အခါမှာတော့စိတ်အေးထားပြီးလိုက်ရှာဖွေမနေပဲနဲ့ဒီအတိုင်းလေးပဲစောင့်ကြည့်နေခဲ့ပါတယ်။ဘိုးတော်တကောင်ကသူ့ရဲ့ချစ်သူအနာကိုကတ်တိုင်းသူကပါနတ်စွာနဲ့ကြားဝင်ဖြည့်ရှင်းတတ်ပါတယ်။မကြခင်ဘိုးတော်ကသူ့ကိုတန်တရားဖြစ်သွားပြီးတော့အနီးကစိုက်ကြည့်နေခဲ့ပါတယ်။တောမက်ကကြောက်နေပေမဲ့သူ့ကိုမမြင်ရသလိုဟန်ဆောင်နေပြီးအလုတ်ကိုဆက်လုပ်နေခဲ့ပါတယ်။စားတောက်ဆိုင်ထဲမှာဘိုးတော်တွေပိုပြီးများလာခဲ့ပါတယ်။လူတက်မှုဖြစ်တော့မယ်ဆိုတာကိုတောမက်ကသိနေခဲ့ပါတယ်။လူများစွာကလည်းတေချာရတော့မှာပဲဖြစ်ပါတယ်။သူအလုတ်ပြီးတဲ့အခါဘိုးတော်တွေရဲ့အနောက်ကိုလိုက်သွားချင်ခဲ့ပါတယ်။ဒါပေမဲ့ကလေးနှစ်ယောက်ကိုခင်မိုးမရှိပဲတယောက်တည်းပြိုးထောင်ပေးနေရတဲ့သူ့ရဲ့တငယ်ချင်းဘီအိုလာကတားလိုက်ပါတယ်။သူမကအိမ်မက်ဆိုးရမဲ့နေတယ်လို့ပြောပြီးသူမကိုတောမက်ကူညီနိုင်လိမ့်မယ်လို့မျှော်လင့်နေပါတယ်။သူမကလည်းအနီရောင်ဘိုးလင်းရှက်အင်ကြီးဝတ်ထားပြီးတော့မျက်နှာမရှိတဲ့လူရဲ့အကြောင်းကိုအိမ်မက်မက်ခဲ့ပါတယ်။တောမက်ကိုသူမကအမှန်မပြောပြခဲ့ပါဘူး။သူမကအနားယူဖို့ပြောပြီးတော့အဆင်ပြေသွားလိမ့်မယ်လို့ပဲပြောခဲ့ပါတယ်။ဘီအိုလာကိုနှုတ်ဆက်ပြီးတဲ့နောက်မှာတော့တောမက်ကသူ့ရဲ့စိတ်တဆငြို့အားနဲ့ဘိုးတော်တွေကိုရှေ့ရဆက်ခံခဲ့ပါတယ်။သူကဈေးဝယ်စင်တာကိုလာခဲ့ပြီးအဲ့ဒီနေရာမှာအလုပ်လုပ်နေတဲ့သူ့ရဲ့ချစ်သူကိုတွေ့လိုက်ပါတယ်။သူ့ရဲ့ချစ်သူကသူ့ရဲ့စွမ်းအင်တွေအကြောင်းကိုသိထားပါတယ်။သူမကတရေဝေကိုမမြင်နိုင်ပေမဲ့တောမက်ကိုအချက်အလက်တွေစုဆောင်းရမှာအကူအညီပေးဖို့အတွက်ပြောနေပါတယ်။တောမက်ကစပင်အဝါရောင်နဲ့အမျိုးသားအနားမှာဘိုးတော်တွေဝဲနေတာကိုတတိထားမိလိုက်ပါတယ်။တောမက်ကအဲ့ဒီလူကို Pancake Bot လို့နာမည်ပြောင်းလိုက်ပါတယ်။ Pancake Bot ဟာရေခဲမုတ်တပူးနဲ့စန်တာထဲကနေထွက်လာခဲ့ပါတယ်။ဘိုးတော်တွေကသူ့အနောက်ကိုလိုက်တာရက်သွားပြီးတော့ငရဲကိုပြန်သွားကြပါတယ်။ဘိုးတော်တွေအကြောင်းတောမက်တိထားရသလောက်သူတို့ကအဲ့ဒီလူကိုတတ်ပြီးတော့နာကျင်မှုတွေမပေးခင်အထိသူ့အနားကနေထွက်သွားမှာမဟုတ်ပါဘူး။ထူးဆန်းတယ်လို့ခံစားနေရတဲ့တောမက်ကမြို့အပြင်မှာရှိတဲ့ Pancake Bot ရဲ့အိမ်ကိုလိုက်လာခဲ့ပါတယ်။ Pancake Bot အိမ်ထဲကနေထွက်သွားတဲ့အခါမှာတော့တောမက်ဟာတခါကိုဖျက်ဝင်ပြီးတစ်သားတခါတစ်ခုကိုအာယုံရောက်သွားခဲ့ပါတယ်။တခါနောက်ကလာနေတဲ့စွမ်းအင်တွေဟာပြင်းထန်နေပြီးတော့လေကိုရောင်ခဲလူနီးပါဖြစ်သွားစေပါတယ်။တောမက်ကလည်းအဲ့ဒီတခါကိုရှောင်းဝင်တွားလိုက်ပြီးတော့ငရဲကိုတွားတဲ့လမ်းကိုရှာတွေ့တွားခဲ့ပါတယ်။အန်ဒီရရှိနေပြီလို့ခံစားမိလိုက်တာနဲ့အခန်းထဲကနေချက်ချင်းပြေးထွက်လာပြီးနောက်ထပ်တခါတစ်ခုအနောက်မှာပုံနေလိုက်ပါတယ်။
မကြခင်မှာတော့ငရဲဝင်ပေါက်ကိုဖျက်ပြီးတော့အခန်းထဲကနေမရေမတွက်နိုင်တဲ့ဘိုးတော်တွေကဒေါရတကြီးထွက်လာကြပါတယ်တိုမက်ကစိတ်လှုပ်ရှားစွာနဲ့စောင့်ကြည့်နေပြီးတော့အဲ့ဒီနေရာလေးမှာပဲဆက်ရှိနေခဲ့ပါတယ်ဘိုးတော်တွေအားလုံးထွက်သွားကြတဲ့အခါမှာတော့သူကသူ့ရဲ့ကောင်မလေးကိုဖုန်းခေါ်လိုက်ပါတယ်အဲ့ဒီနောက်ပုံမှန်ပြန်ဖြစ်သွားတဲ့အဲ့ဒီအခန်းကိုပြန်ဝင်ကြည့်ခဲ့ပါတယ်နေရာအပေါ်မှာလူတက်မှုကျူးလွန်သူတွေရဲ့ဓာတ်ပုံတွေနဲ့သတင်းတွေများစွာကိုတွေ့လိုက်ရပါတယ်အခန်းထဲမှာဆိုရင်တော့သူရှာတွေ့ခဲ့တဲ့ file တွေကနေတဆင့် Funketbot ကမနေ့ဖြန်အကြမ်းဖက်တိုက်ခိုက်ဖို့စီစဉ်နေတယ်ဆိုတာကိုသိလိုက်ရပါတယ်။ Funketbot ရဲ့ကြံရပါတယောက်အင်အပြင်ဖက်မှာရောက်လာခဲ့ပါတယ်။ Tomet ကသူ့ကိုရှာမတွေ့တော့ခင်ပဒင်းပေါက်ကနေထွက်ပြေးလာပါတယ်။အကြမ်းဖက်မှုမဖြစ်အောင်တားဖို့အတွက် Tomet ဟာ Funketbot ရဲ့အိမ်ထဲမှာတူတွေ့ခဲ့တာတွေကိုစုံထောက်အားပြောပြလိုက်ပါတယ်။တောမဲ့တတိပေးတာတွေကအမြဲမှန်နေတာကြောင့်စုံထောက်ကလည်းသူ့ကိုယုံကြည်ပြီးတော့အခုချက်ချင်းစုံစမ်းစစ်ဆေးဖို့အရာရှိအတစ်တယောက်ကိုတာဝန်ပေးလိုက်ပါတယ်။အဲ့ဒီညနေပိုင်းမှာဆိုရင်တော့တောမက်ကသူ့ရဲ့ချစ်သူနဲ့ညစာစားဖို့ဖျားတောင်းတကြောင်မှာတွေ့ဆုံခဲ့ပါတယ်။သူတို့စီကိုဒေါ်ရတကြီးလာနေတဲ့ Funketbot ကိုတွေ့လိုက်ပါတယ်။ဒါကြောင့်သူဟာတကားကိုပိတ်လိုက်ပြီးတော့ဝုတ်ပြူပစ္စည်းတွေထားရအခန်းထဲမှာချစ်သူနဲ့အတူဝင်ပုန်းနေခဲ့ပါတယ်။ Funketbot ကဖျားเจ้าကိုဖျက်ဆီးဝင်ရောက်လာပြီးတော့အဲ့ဒီအခန်းကိုပါဖျက်ဆီးလိုက်ပါတယ်။တိုမက်ကသူ့ရဲ့ချစ်သူနဲ့အတူထွက်ပြေးလွတ်မြောက်လာပြီးတော့ Funketbot ကိုအမြဲတမ်းစောင့်ကြည့်နေနိုင်ဖို့မျှော်လင့်နဲ့စုံထောက်ကိုတည်င်းပေးလိုက်ပါတယ်။အဲ့ဒီနောက်မှာတော့တိုမက်ဟာသူ့ရဲ့စိတ်တဆညှို့အားရဲ့ဦးဆောင်မှုနဲ့ဘိုးလင်းကစားရနေရာကိုရောက်လာခဲ့ပါတယ်။အဲ့ဒီနေရာကဝန်ထမ်းတွေကလည်းသူ့အိမ်မက်ထဲကမျက်နှာမရှိတဲ့လူတွေဝတ်ထားတဲ့ရှက်အင်ဂျီတွေကိုပဲဝတ်ဆင်ထားကြပါတယ်။သူကစုံထောက်ကိုချက်ချင်းဖုန်းခေါ်ဆိုလိုက်ပါတယ်။စုံထောက်ကရဲအရာရှိဆိုင်မွန်ကိုအဲ့ဒီနေရာလွှတ်လိုက်ပါတယ်။ဆိုင်မွန်ကတိုမက်မှာထူးခြားတဲ့စွမ်းရည်ရှိနေတယ်ဆိုတာကိုမသိဘဲနဲ့စားနောက်နေတယ်လို့ပဲထင်နေခဲ့ပါတယ်။ဘာမှရွေးချယ်စရာမရှိတာကြောင့်တိုမက်ကလည်းရဲအရာရှိကိုလစ်လူရှုထားလိုက်ပါတယ်။အဲ့ဒီနောက်သူဟာဗီအိုလာရဲ့အိမ်ကိုတွားခဲ့ပြီးတော့အိမ်မက်ကိုပြန်တွေးဖို့ပြောပါတယ်။ဗီအိုလာနဲ့ဆက်တွေ့ထားရကနေတဆင့်မုံဝဝမြင်ကွင်းတစ်ခုကိုသူတွေးလိုက်ရပါတယ်။ဒါပေမဲ့တိုက်ခိုက်မှုတွေဘယ်နေရာမှာဖြစ်မဲဆိုတာကိုတော့သူတေချာမဖော်ထုတ်နိုင်ပါဘူး။အချိန်ကတိုးလာပါတယ်။တိုမက်ဟာဗီအိုလာကိုဒီမျိုးကနေချက်ချင်းထွက်သွားဖို့အကြံပေးခဲ့ပါတယ်။အိမ်ပြန်လာစဉ်တိုမက်ကလမ်းတစ်ဝက်မှာရက်လိုက်ပြီးတော့စိတ်ပူနေတဲ့သူ့ရဲ့ချစ်သူကိုနစ်သိမ့်တဲ့အနေနဲ့နမ်းချင်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲအမျိုးသမီးတစ်ယောက်ရဲ့အော်တန်ကိုသူတို့ကကြားလိုက်ရပါတယ်။တိုမက်ကသူမစီကိုပြေးလာခဲ့ပါတယ်။ဒါပေမဲ့သူမကိုတူရှာတွေ့ခဲ့တဲ့အခါမှာတော့ခေါင်းပြောင်တဲ့လူတစ်ယောက်ကသူမကိုမတော်တဆတတ်မိလိုက်ပါတယ်။ခေါင်းပြောင်တဲ့လူကအဲ့ဒီအမျိုးသမီးနောက်ကိုခွေးတွေလိုက်ပြီးရန်ပြုတ်ခံနေရတာကိုမြင်လိုက်တယ်လို့ရဲဝေကိုရှင်းပြခဲ့ပါတယ်။သူကခွေးကိုပြစ်ချင်ခဲ့ပေမဲ့အဲ့ဒီအမျိုးသမီးကိုမတော်တဆပစ်လိုက်မိပါတယ်။ခွေးတွေက Funketbot မွေးထားတဲ့ခွေးတွေပဲဖြစ်ပါတယ်။ဒါကြောင့်စုံတောက်ဟာ Funketbot ကိုဖမ်းဖို့အမိန့်ပေးလိုက်ပါတယ်။တိုမက်ကထွက်မတွားခင်စုံထောက်ကိုတတ်ထုဆွဲတီးလေးတစ်ခုပေးလိုက်ပါတယ်။သူကစုံထောက်မတော်တဆတစ်ခုကိုကြုံရလိမ့်မယ်လို့အိမ်မက်ထားပြီးအဲ့ဒီဆွဲတီးဟာသူ့ကိုကာကွယ်ပေးနိုင်မှာပဲဖြစ်ပါတယ်။တိုမက်ဟာအိမ်ကိုပြန်လာပြီးတော့ကျန်းပြန်ပေါ်မှာတနတ်တလက်ကိုတွေ့လိုက်ပါတယ်။ Funketbot ရဲ့ခေါင်းမှာတနတ်ထိထားပြီးတော့သူ့ရဲ့ရေရှိုးခန်းထဲမှာတည်နေပါတယ်။တရယောက်ကလူတက်မှုအတွက်သူ့ကိုလှုပ်ကြံရှင်နေတယ်ဆိုတာကိုနားလည်လိုက်ပါတယ်။တိုမက်ကလည်းအရှိပိုင်းမှာဘာတွေဖြစ်ခဲ့တယ်လဲဆိုတာကိုပြန်တွေးကြည့်လိုက်ပြီးတော့ဖះเจ้าမှာသူတို့ရဲ့အနောက်ကိုလိုက်နေတဲ့သူက Funketbot ရဲ့ဝိညာဉ်ဖြစ်နေတာကိုတိတွားခဲ့ပါတယ်။တကယ်တော့ Funketbot ကအဲ့ဒီအချိန်မှာတည်နေခဲ့ပါပြီ။တိုမက်ကသူ့ရဲ့အလောင်းကိုစွန့်ပြစ်ထားတဲ့အကျဉ်းထောင်စီရွှေ့ပေးလိုက်ပြီးဓာတ်ငွေအခန်းထဲမှာဝက်ထားလိုက်ပါတယ်။သူပြန်လာတဲ့အခါမှာတော့မြို့ထဲမှာပတ်ပြေးနေတဲ့မရေမတွက်နိုင်တဲ့ဘိုးဒေါတွေကိုတွေ့လိုက်ရပါတယ်။သူ့ရဲ့ဘဝမှာဒီလောက်များတဲ့ဘိုးတော်တွေကိုမမြင်ဘူးတေးပါဘူး။သူကလုံးဝကိုထိတ်လန့်ကြောက်ရွံ့နေခဲ့ပါတယ်။အဲ့ဒီအချိန်မှာကြီးစားလူသက်သမားကစုံထောက်ရဲ့တကားကိုလာခောက်ပြီးတော့သူတကားဖွင့်ပေးလိုက်တာနဲ့ချက်ချင်းပြစ်တက်လိုက်ပါတယ်။ဒါပေမဲ့စုံထောက်ကဆွဲတီးကိုဆွဲထားတာကြောင့်ကံကောင်းစွာနဲ့ပဲအသက်ဘေးကနေလွတ်မြောက်ခဲ့ပါတယ်။စုံထောက်ကဆေးရုံမှာဆေးကုသမှုခံယူနေစဉ်တိုမက်က Funketbot ရဲ့အိမ်ကိုပြန်လာခဲ့ပါတယ်။အဲ့ဒီနောက်ကွန်ပျူတာကနေသူ့ရဲ့ကြံရပါတွေအကြောင်းအချက်အလက်တွေထပ်ပြီးတော့ရှာကြည့်ဖို့စူးစမ်းခဲ့ပါတယ်။ရေခဲတစ်တာတွေကလှုပ်ရှားမှုတစ်ခုကိုသူ့အာရုံစိုက်မိလိုက်ပါတယ်။ရေခဲတစ်တာထဲမှာအမျိုးသမီးလက်ချောင်းတချို့နဲ့ဦးခေါင်းခွန်တစ်ခုကိုတွေးလိုက်ရတာကြောင့်သူဟာတုန်လှုပ်သွားပါတယ်။တိုမက်ကရဲကိုဖုန်းခေါ်နေခဲ့ပါတယ်။ဒါပေမဲ့ရုတ်တရက် Funketbot ရဲ့ဝိညာဉ်ကပေါ်လာပြီးသူ့ကိုလက်စားရှည်ရှင်နေခဲ့ပါတယ်။တိုမက်ကပဒင်းပေါက်ကနေခုန်ထွက်လာပြီးတော့လွတ်မြောက်သွားပါတယ်။အဲ့ဒီနောက်အိမ်ဟာမီးလောင်ပောက်ကွဲသွားပြီးတော့တက်တီဝေအားလုံးကလည်းပျက်စီးသွားရပါတယ်။တိုမက်ကတခြားနေရာမှာတက်တီကိုရှာဖွေရတော့မှာပဲဖြစ်ပါတယ်။သူဟာ Funketbot ရဲ့အလောင်းစီကိုပြန်သွားလိုက်ပြီးတော့ဆိုင်မွန်ရဲ့တက်တူးနဲ့ချွတ်ဆွတ်တူနေတဲ့တက်တူးတစ်ခုကိုတွေ့လိုက်ရပါတယ်။ POD ဆိုတဲ့တက်တူးရဲ့အတိတ်ပဲကအမောင်လောကရဲ့မင်းသားပဲဖြစ်ပါတယ်။မကောင်းဆိုးဝါးတွေကိုဝတ်ပြုနေတယ်လို့ကိုစားပြုပါတယ်။တိုမက်ကသူ့ရဲ့စိတ်တဆညှို့အားကိုအသုံးပြုလိုက်ပြီးတော့ဈေးဝယ်စင်တာကိုအမြန်ဆုံးလာခဲ့ပါတယ်။စောင့်ကြည့်ရေးအခန်းထဲကဝန်ထမ်းတွေအားလုံးကအသက်ခံထားကြရပါတယ်။
တော်မန်ကလူသက်သမားကိုဘစ်ဘောရိုက်တဲ့တတိမိတောင်းရိုက်ချလိုက်ပြီးတော့သူ့ရဲ့မျက်နှာဖုံးကိုချွတ်လိုက်ပါတယ်လူတက်သမားကအရာရှိဆိုင်မွန်မဟုတ်ဘဲနဲ့အရာရှိအစ်စ်ဖြစ်နေတာကြောင့်သူဟာအံ့ဩတွားရပါတယ်Funcat bot မှာကျန်ရပါ2ယောက်ရှိနေတာကိုအခုတော့တော်မဲ့သိလိုက်ရပါပြီ။သူတို့ရဲ့အစီအစဉ်ကိုတော်မဲ့ကနောက်ဆက်မိလိုက်တာပဲဖြစ်ပါတယ်။သူတို့ကတော်မဲ့ရှေ့ရခံလိုက်နေတဲ့ Funcat bot ကိုတက်ပစ်လိုက်ပြီးတော့စုံထောက်ကိုလည်းရှင်းပြဖို့ကြိုးစားခဲ့တာပဲဖြစ်ပါတယ်။အရာရှိအစ်စ်ရဲ့ချစ်သူကတိုက်ခိုက်မှုနဲ့ပတ်သက်တဲ့ file တွေကိုတွေ့တွားခဲ့ပါတယ်။ဒါကြောင့်သူတို့ကမတော်တဆလို့လုပ်ပြီးတော့သူမကိုတတ်လိုက်ပါတယ်။ဘိုးတော်တွေကဆိုင်မွန်နဲ့အရာရှိအစ်စ်အနားမှာရစ်ဝဲမနေကြပါဘူးဆိုလိုတာကတော့ဘိုးတော်တွေဟာတော်မဲရဲ့စွမ်းရည်တွေကိုအရင်ကတည်းကတိထားပြီးသားဖြစ်တာကြောင့်ဖြစ်ပါတယ်သူတို့ကသူ့ကိုကစားနေုံပဲဖြစ်ပါတယ်တော်မဲကသူ့ရဲ့ချစ်သူဈေးဝယ်စင်တာမှာပဲရှိသေးတယ်လို့ထင်ပြီးတနတ်ကိုယူပြီးတော့စန်တာကိုအမြန်ဆုံးလာခဲ့ပါတယ်စန်တာကိုရောက်တဲ့အခါမှာတော့မြို့ကနေထွက်မသွားတဲ့ဗီအိုလာနဲ့ဘိုးလင်းကစားနေတဲ့နေရာကဝန်ထမ်းတွေကိုတွေ့လိုက်ရပါတယ်သူ့ရဲ့အိမ်မက်ကတကယ်ဖြစ်လာတော့မှာပဲဖြစ်ပါတယ်ငရဲသွားတဲ့တခါဟာဈေးဝယ်စန်တာရဲ့ခေါင်မိုးအပေါ်မှာရုတ်တရက်ပွင့်သွားပြီးတော့ဘိုးတော်တွေကတခါကနေခုန်ထွက်လာပြီးတော့စန်တာတစ်ခုလုံးကိုအလင်းအမြန်နေရာယူလိုက်ကြပါတယ်တော်မက်ကဆိုင်မွန်ကိုရှာဖွေနေပြီးတော့လူတွေရဲ့အော်တန်ကိုကြားလိုက်ရပါတယ်လူတွေကတခါပေါက်တွေစီပြေးကြပေမဲ့တခါတွေအားလုံးကပိတ်နေကြပါတယ်မျက်နှာဖုံးဝတ်ထားပြီးတော့တနက်ကင်ထားတဲ့လူတယောက်ဟာလူအုပ်အကြားကိုမောင်းပြန်တနက်နဲ့ပြစ်နေခဲ့ပါတယ်ဘိုးတော်တွေကသူ့ကိုတားဖို့ကြိုးစားပေမဲ့တော်မက်ကလက်နက်ကင်ထားတဲ့သူကိုပြစ်တက်လိုက်ပါတယ်အဲ့ဒီနောက်မှာတော့သူ့ရဲ့ချစ်သူကိုကြည့်ဖို့ရေခဲမုတ်ဆိုင်ဖက်ကိုလဲထွက်လာခဲ့ပါတယ်သူ့ချစ်သူဘာတန်ရမှမရထားတာကိုတွေးလိုက်ရတဲ့အတွက်တော်မက်ကလည်းစိတ်အေးသွားပါတယ်သူ့ရဲ့ချစ်သူနဲ့ပြန်လဲမတွေ့နိုင်ခင်အရာရှိအစ်စ်ရဲ့တေဆုံးသွားတဲ့ချစ်သူသူ့ကိုခေါ်နေတာကိုမြင်လိုက်ပါတယ်ဘိုးတော်တွေကလည်းအဲ့ဒီနေရာမှာရှိနေသေးပါတယ်အခုထိမပြီးသေးဘူးဆိုတာကိုတော်မဲ့သဘောပေါက်လိုက်ပါတယ်အဲ့ဒီနောက်သူဟာလက်နက်ကင်ထားတဲ့လူနဲ့မျက်နှာဖုံးကိုချွတ်ကြည့်လိုက်ပြီးအမျိုးသမီးတစ်ယောက်ကိုမတော်တဆပစ်တက်ခဲ့တဲ့ခေါင်းပြောင်လူဆိုတာကိုတွေ့လိုက်ရပါတယ်Funcat bot ရဲ့အဖွဲ့မှာအဖွဲ့ဝင်4ယောက်ပါဝင်နေတယ်လို့နောက်ပိုင်းမှာသိလိုက်ရပါတယ်ဆိုင်မွန်ကခေါင်းဆောင်ဖြစ်ပါတယ်တိုမက်ကရေးအရာရှိအစ်စ်ရဲ့တီးသွားတဲ့ချစ်သူသွားရကားပါကင်ကိုလိုက်လာခဲ့ပါတယ်အဲ့ဒီနေရာမှာပောက်ကွဲပစ္စည်းတွေထည့်ထားတဲ့ဘန်ကားတစ်စီးကိုရှာတွေ့ခဲ့ပါတယ်ကားပါကင်ထဲမှာထွက်သွားတဲ့ဆိုင်မွန်ကိုမိုးတော်တကောင်ကဝင်ပူးနေပြီးတော့တိုမက်ကိုတနတ်နဲ့ပစ်စေပါတယ်တိုမက်ကိုတနတ်ထိသွားခဲ့ပါတယ်ဒါပေမဲ့တူဟာဘန်ကားကိုဆက်မောင်းပြီးတော့စန်တာထဲကနေထွက်လာခဲ့ပါတယ်ဆိုင်မွန်ကဘန်ကားအပြင်ဖက်ကနေတွဲကပ်လာပြီးတိုမက်ကိုတနတ်နဲ့ပစ်လိုက်ပါတယ်ဒီတစ်ချိန်မှာတော့တိုမက်ကကြီးစံကိုရှောင်နိုင်ခဲ့ပြီးတော့ဘန်ကားအပြင်ဖက်ကိုခုန်ထွက်လိုက်ပါတယ်ဘန်ကားကလည်းတိုက်မိသွားပြီးတော့ပောက်ကွဲမှုကဆိုင်မွန်ကိုပါတီးသွားစေခဲ့ပါတယ်အဲ့ဒီနောက်မှာတော့တိုမက်ဟာဆေးရုံမှာကိုမာကနေပြန်လည်နိုးထလာခဲ့ပါတယ်သူ့ရဲ့ချစ်သူကသူ့ရဲ့ကမ်ပဏီကိုထိန်းပေးထားပါတယ်တိုမက်ဟာလူများစွာရဲ့ဘဝကိုကယ်တင်ပေးခဲ့တဲ့အတွက်နာမည်ကြီးသွားခဲ့ပါတယ်ဒါပေမဲ့သူကတော့ချစ်သူနဲ့ဟော်မုန်းတက်ကြွနေတဲ့အချိန်လေးကိုပို့ပြီးတော့နှစ်သက်ခဲ့ပါတယ်သူတို့ကနေရာအတူအချိန်ကောင်းလေးတွေကိုဖန်တီးကြပြီးတော့စားစရာတွေကိုအတူစားပြီးဒန်နီရယ်စီစီရဲ့စက်ကားတွေကိုကြည့်နေကြပါတယ်တနေ့မှာတော့ဆုံထောင်းတဲ့သူ့ရဲ့စနီးကသူတို့ရဲ့အိမ်တကားကိုလာခောက်ခဲ့ပါတယ်နောက်ဆုံးမှာတော့တိုမက်ကသူ့ရဲ့ချစ်သူဈေးဝယ်စင်တာထဲမှာအသက်ခံလိုက်ရတယ်ဆိုတဲ့အမှန်တရားကိုရင်ဆိုင်ခဲ့ရပါတယ်သူကအမှန်တရားကိုလက်ခံဖို့အလွန်စိတ်မကောင်းဖြစ်နေပါတယ်သူ့ရဲ့ချစ်သူကဒီကဘာအပေါ်မှာတိုမက်အတွက်သာဆက်နေခဲ့ပါတယ်သူမကသူတယောက်တည်းဖြစ်နေတာကိုမမြင်ချင်ပါဘူးအသေးကွဲရပေမဲ့လည်းတိုမက်ကတော့သူ့ရဲ့ချစ်သူကိုထွက်သွားစေရှင်ခဲ့ပါတယ်တနေ့မှာသူ့ရဲ့ချစ်သူကိုပြန်တွေ့နိုင်လိမ့်မယ်လို့သူကယုံကြည်နေပါတယ်အဲ့ဒီအချိန်တွေမှာသူကအသက်ရှင်နေသူရဲ့နဲ့တက်ဆိုးရှင်နေတဲ့ဝိညာဉ်တွေကိုကူညီပြီးသူ့ရဲ့တာဝန်တွေကိုပြီးဆုံးအောင်လှုပ်ရှင်သေးတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီကနေ့အတွက်ဆလန်ကဒီလောက်ပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ